ဧပြီလ4 ရက်နေ့ကလက်ကူးမြို့နယ်မြို့မစီပင်ဈေးချီဈေးဆိုင်နဲ့ဆိုင်ခိုက်ရန်ဖြစ်ပွားမှုမှာစတင်ပြီးလူစုလူဝေးဖြင့်စုပူများဖြစ်ပေါ်လာသောကြောင့်တက်ဆိုင်ရာမှပြစ်မှုဆိုင်ရာဥပဒေပုံမှန်188ထုတ်ပြန်လိုက်ကြောင်းသိရှိရပါတယ်။ဧပြီလ4 ရက်နေ့ညနေ4 နာရီဝန်းကျင်ခန့်မှာလက်ကူးမြို့မဈေးရှိမိုးကပြင်များချုပ်လုပ်သည့်ဘေးချင်းကက်ဆိုင်နဲ့ဆိုင်မှာအစ္စလမ်ဘာသာဝင်အမျိုးသား2ဦးနဲ့ဗုဒ္ဓဘာသာဝင်အမျိုးသား2ဦးတို့ခိုက်ရန်ဖြစ်ပွားခဲ့ပြီးကိုသက်ပိုင်ဦးအသက်20နှစ်ကိုတစ်ဖက်ဆိုင်မှာ18နှစ်အရွယ်ခန့်ရှိအစ္စလမ်ဘာသာဝင်အမျိုးသားတို့ကကက်ချစ်ဖြင့်ထိုးမှုကြောင့်မျက်လုံးပေါက်ပြဒဏ်ရာရရှိခဲ့ပြီးကက်ချစ်ဖြင့်ထိုးသူမှလည်းဦးခေါင်းပေါက်ပြဒဏ်ရာရရှိသွားခဲ့ကြောင်းဖြစ်စဉ်ဖြစ်ပွားရာအနီးပတ်ဝန်းကျင်နှင့်ရဲတပ်ဖွဲ့ဝင်များထံမှစုံစမ်းမေးမြန်းမှုများအရသိရှိရပါတယ်။ခိုက်ရန်ဖြစ်ပွားမှာပါဝင်ခဲ့တဲ့အစ္စလမ်ဘာသာဝင်အမျိုးသား3ဦးကိုတပ်ဆိုင်ရာရဲတပ်ဖွဲ့မှဖမ်းဆီးထိန်းသိမ်းခဲ့တော်လဲဖြစ်စဉ်ဖြစ်ပွားခဲ့တဲ့အချိန်မှဧပြီလ9 ရက်နေ့နနက်တနာရီဝန်းကျင်ခန့်အထိလက်ကူးမြို့နယ်မှာလူစုလူဝေးဖြင့်စုများဆက်လက်ဖြစ်ပေါ်နေခဲ့တဲ့အတွက်ရဲတပ်ဖွဲ့ဝင်များကထိန်းသိမ်းနိုင်ရန်ကြိုးစားခဲ့ရပါတယ်။ဧပြီလ4 ရက်ည9 နာရီမိနစ်30ခန့်မှာဒုတ်ခဲ၄ခွများကန်ဆောင်ထားသောလူဦးရေ200ဝန်းကျင်ခန့်ကလူစုလူဝေးဖြင့်နေအိမ်များဆိုင်များဗလီများကိုခဲများဖြင့်ပြစ်ပေါက်ခဲ့သောကြောင့်ရဲတပ်ဖွဲ့ဝင်များကလူစုခွဲဖြည့်ရှင်းခဲ့ရပါတယ်ရဲတပ်ဖွဲ့ဝင်များ၏လူစုခွဲဖြည့်ရှင်းမှုကြောင့်ဧပြီလ4 ရက်နေ့ည10 နာရီဝန်းကျင်ခန့်အထိဒဏ်ရာရရှိသူ9ဦးပန်းစည်းထိန်းသိမ်းခံရသူ9ဦးခန့်ရှိခဲ့ပြီးလူအုပ်မှခဲများဖြင့်ပြန်လည်ဖြစ်ပေါက်မှုကြောင့်ရဲတပ်ဖွဲ့ဝင်အချို့မှလည်းဦးခေါင်းပေါက်ပြဒဏ်ရာများရရှိခဲ့ကြောင်းသိရှိရပါတယ်။ဧပြီလ9 ရက်နနက်တနာရီဝန်းကျင်ခန့်အထိပုံမှန်188ထုတ်ပြန်ထားပြီးစုပူမှုများဆက်လက်မဖြစ်ပေါ်စေရန်အတွက်လက်မများပေါ်မှာလက်နက်ကင်ဆောင်၍ဆက်လက်စုဝေးနေကြသည့်သူများကိုရဲတပ်ဖွဲ့ဝင်များကဖမ်းဆီးထိန်းသိမ်းမှုများပြုလုပ်လျက်ရှိပါတယ်။လူစုလူဝေးမှာပါဝင်သူအများစုမှာလူငယ်များဖြစ်ပြီးလှည်းကူးမြို့နယ်ရှိဒေသခံများဟုတ်မဟုတ်ကိုအတိအကျမသိရှိရသေးပါဘူးလက်ရှိချိန်မှာလက်ကူးမြို့မှာပုံမှန်188ထုတ်ပြန်ထားသောကြောင့်ညနေ6 နာရီမှနနက်6 နာရီထိဆိုင်များဖွင့်လှစ်ခွင့်ပြုမိမဟုတ်ပဲဖွင့်လှစ်ပါကတည်ဆဲဥပဒေလုံထုံးလုပ်နည်းများအရအရေးယူဖြစ်ကြောင်းသိရှိရပါတယ်